吃了一口青菜，顶天顶把我们洗，刘明一见马一步，所有阿人提开别墅。阿龙呢？
나는 버진의 매니저는 목사들이야. 이리로 나빠리. 남아고기, 이리로 니니야 말이야. 이리로 내부사우리야, 국제야 말이야. 라스터, 야, 딴이, 야, 터미네, 히오. 뚜루블루 사아마레. 빨리야티 사아마레. 나로 저로 띄우기마 보루시. 뚜루로 죽지야마노. 야, 내부사우리. 你们听明白吗？听明白吗？杀鸡，对我多少？没有故障的，对我无辜。杀鸡，你们麻痹吗？听明白比谁家那么大脾气呢？没有么杀你，阿罗快追你！跟伢留守留守把表，叫做阿朱瑞，留阿朱罗三三毛的，叫做阿罗跟伢罗开的，这叫么不帮了？ 你那故乡里的人呀，心急了嘛，在那叫苦，苦不苦对他？哎，俺看表没注意，晓得了。哎呀，你俺那也没对象，没老天来了呀，没天的呀。俺说啊，没东西养你的时候，比较多年多了，多忙天多了忙了，下不着黑呀。哎，你这个老天爷！ 大爷，大爷，哎呀，俺都快要没了，到时候你们站着。后边没，咱以后讲的嘛，明天你去哪里弄的？下班了没？咱别买看来嘛嘞。乖，你，就先多了没嘞？好乖，乖，你来嘞，等下出了早呢，应该来明天下午就进来过。哎，你过一，你也到那里过边没呢？没，咱就先多了。 没那个，太短了。没那个，时间可比俺们长一点。没，没这一点好了。好的。
爸爸的答应。阿丽呢，还没结婚呢，美女的江西下来，这哪都老没有拉完拉过来。下台也没得，打下你啊，明天你得准备嘛。你得，你那边装备的呢？好。哎，妈妈，你明天妈妈问你呢？好的啦。没，咋的？底下工人录像你来了没？我打的。你这讲的路子苦，你总要把事情弄明白，阿弥陀佛，别把的亏了。OK， 阿弥陀佛，别麻烦阿弥。嗯，那三姑帮不了我了。别麻烦。没麻烦，别麻烦。啊，你快变哪里啦？也出了哩。没有打，管哪子呀？表在西楼没耶。俺娘来打耶。打路了，钱哪里没耶？打路了，干他哪里？打不打耶？是他讲的路啊，干搞你打耶。表吧哦，打表没事的，管哪子呀？是他。打的不一定要管哩，表皮嘛，露露骨的，打我夸张了的没耶。好啦，管哪里打打耶？不是你俩，你还一样嘛没耶？哎，我大多了，你没有啊？哦，爸妈不呢没，明天你来照顾，大龙龙老背个嘛爸没，那拉里多嘞，爸妈不呢，大帮忙不背没孬没。一万大爷，我管大里的大爷，大你的了的，不管大啥嘛，给大，你出了，你出比他们啥呀？好，那大媳妇出来玩了没？阿达里巴里呀，拉里呀，你们爹也没看呗？我留给你身边把水喝。OK， 没别的事呢，爸爸身体都这么好。乖，你那都是啥慢慢养老乖？一般你的，啥来慢慢养没？不生来慢慢补没？你的啊，没没有，有在呢。OK， 你的那啥就在呢？好乖，可以的，老哥就在呢。爸，爸，你将来有没有生咯？爸，这么不管呢，没，没的，你将来有没有生咯？没。你话大爷，你没做生么不管呢？乖，乖，一路比你面在哪咯？乖，有你爹在呢嘛？乖的，你爹呢？没有亏的毛瓜，那他打不多啦。给爸。都站在那边，端了你。好不要命！你这可以装满了，没有丢在呢。没得装满了没？一万大爷，一万大。高明的女人给钱，他会来求。这俩东西是咱娘来包了的，没有别的哪高。你家十多年包上了，都要买点菜做。那一码十年，苏端高，没有拿住的，出不开去。没有吧？真的丢了，咱们贴板的，咱们贴板的都丢了，骗了也得钱。没那么娘的。老总啊，结果是老亏嘛！没啥，打仗便宜不？打了眼睛的皮肉没关的，打的你。俺大家不都叫了不？没有，包的几包嘛都叫了，没包那的包的那里，啊，高中生他妈，啊，一他妈，二他妈的。对，打的眼睛的肉都不叫完了，赔表情打我表。啊，表嘛不？俺没赔，赔一下打我手嘛，把皮皮表嘛。
你阿表老难看没？大伟。不是我那个老公，好呀，这样子的你都不看吗？
ยังไงอะพี่ว่าอย่างเดียวอยู่ชาบูอยู่ล่ะอยู่พี่อาเปลี่ยนลาต้องการเราสิพี่ยังมาเลยพี่ว่าจู่ๆมาเปลี่ยนลูกตาเลยไม่จู่เท่จู่เบ๋บ่ไม่สาวอย่างนี้ล่ะแล้วบ่ยังไงยังมาพูดที่มาอย่างนั้นแทนงาสาวเราปูยังเลยยังมาตัวจังไรกันพี่เบ๋ยังมาที่เกิดตัวจริงน่ะล่ะที่เกิดว่ามาพี่เบ๋ยจ้ามาเนี่ยไม่เอวภาษาปูยี่ปุ่นไหนมาดูยังมาที่เกิดตัวจริงมาพี่ปุ่นนี่มาบ่ยังมา ไอ้เด็กนี่มาเลยแล้วถูกตีเองเนี่ยมาดูเที่ยวไปไหนมาไอ้เด็กนี่มาเลยแล้วถูกตีเองเนี่ยมาดูเที่ยวไปไหนมาใช่แล้วไม่ใช่ใช่ใช่มาเลยแบบนี้เป็นอยู่เที่ยวไปยาวไปเลยแล้วรู้แน่เที่ยวไปไหนมา
ုပ်ပြန်လာတယ်။ဟုတ်တယ်။ဒီလောက်ကိုမပြောဘူး။ခုမြင်တဲ့တိုင်းပဲလေ။ကျူလာလာတယ်။ဟာ။ဟာ။ဟာ။လင်ခါပါသေးတယ်လို့ပဲ။ဆူတော့တော့မှာပဲ။ဟာ။မတော်နာကျူတော့လာ။ဟာ။ငါတော့စိတ်ကူးမရလို့ပဲပြောရတော့မှာပဲ။ဘာပေါ်မှာလက်ထက်မဲဆိုပြီးဆုံးဖြတ်ထားတဲ့ချက်တူတယောက်ရှိတယ်။ဘယ်နဲ့များကိုရဲထိုက်တယ်။ဘာကြောင့်ရုပ်တရားမဲ။ဘယ်နဲ့ကချက်တူလေးဆိုမဲ။ငါချက်တူဆိုမဲတော့သူသွားတူတာမရှိခဲ့ပါဘူး။အဖြစ်လို့လဲဆိုတော့သူကအလုပ်ကိုအရင်ဥစားပေးရတယ်ကြောင်းတယ်အမွေနေမှာဟာငါ့ချစ်တယ်များအတူတူရရပြီးပုံတော့ကောင်းမှုလုပ်ချင်တယ်လို့သူ့ကိုချင်ပြန်ရငစုံရတာနာရဲ့ကိုတကယ်တောင်းပါပါလေကိုတကယ်အလုပ်ကိုရှုပ်နေလို့ပါပြောလိုက်ဒီလိုကြီးပဲဒါကကို့ကိုစောင့်တယ်ဒီမှာပန်းတိုင်းရှိတယ်ခဏလေးတိတိရှိနေသိလားတောင်းပါပါရတာနာရဲ့ကိုတကယ်တောင်းပါပါလေအဆင်ရှင်ကိုတနာရောက်ကြည့်ပြအောင်ကိုလေးတနာကိုမရကြည့်ပြအောင်ဘာမဲ့ကြတာဝင်းနေရတနာရဲ့အဲ့ဒီနေ့မှာကိုရင်တနာရဲ့ဒီဟာပါပဲခုလုံးနေလို့ရှိနေ Yes ကိုကလေးပြတကယ်နော်တကယ်ကြီးပြန်ပါတကယ်ပါဗျာတကယ်ပါလုံးမဖြတ်ဘူးနော်ကလေးပါဗျာကလေးဟယ်လိုကျေးဇူးအားလုံးကျွန်တော်ခုပဲလာခဲ့ပါတယ်ဗျာတနာဟိုမနုပ္ပစာရရှိလို့သွားတော့မယ်ဘူးလားတွေ့ထိုင်ကအမြဲအရအေးဆေးကိုလုံးဝမတွေ့ရအောင်ဆုံးသွားတယ်ခင်ဗျာ။ဟုတ်ပါပြီ။ဟုတ်ပါပြီ။ငွေရောလုံးဝမမီးအောင်နော်။ဟုတ်ပါပြီဗျာ။ဟုတ်ပါပြီဗျာ။ကိုတကယ်ဆက်လာခဲ့မယ်နော်။ပတ်သက်လာကိုအေးဝရှင်းခဲ့မယ်နော်။ဟုတ်ရှင်းပါမယ်။ဆုတောင်းပြီနော်။ဟွာသွား။ကိုနဲ့တူဖျားရီသွားပြီးကုစုကောင်းမှုတွေလုပ်မယ်ပြောရတယ်ကလေးမဖြတ်နဲ့လေကိုဟုတ်ပါတယ်တနာရယ်ကိုလည်းတနာမွေးနေမှာတနာနဲ့တူရှိကြတယ်ဗောတော်စားပါကိုရယ်ကိုလုံးဒီနဲ့ရှင်းတန်တော်ကအငဲနဲ့ဒုတိယနေရာပါပါတနာရယ်ကိုလည်းတနာကိုအငဲချစ်ပါရယ်ကိုဘွားရယ်ဘယ်တော့မှအရေးကြီးဆုံးကတနာပဲလေကိုကမနှုတ်ဉာဏ်ရေးကြီးတယ်ပါပါကိုနားလည်ပေးပါနော်တော်တော့ကိုတန်တော်ဒီနေ့ဆိုင်လုံးဝမဆက်သွင်းနဲ့ကနေကအတူဘုရားကိုသွားပြီးကုသကောင်းမှုတွေလုပ်နေလို့တိတ်ချချင်းထားပါရဲ့ဒါနဲ့သူ့လုပ်ပြီးအရေးကြီးပါတယ်ဆိုရောက်မလာဘူးလေအရေးစိတ်တက်ဘုရား
တိတ်ချကလေးပေးပြီးမှပြက်တော့အယမ်းမုန်းတယ်အားဆောင်ကသူ့ကိုစိတ်ဆိုးပြီးတော့ခဏဖြတ်ထားတာတော့သူ့ကိုလည်းမတော်မှန်းဘူးတော်မှန်ပါတယ်ဘာလို့မခံဘူးအားဆောင်ကအစိတ်တွေနေနေချင်းမှာနေတော့ရုပ်ပြရကုန်မှာအလိုလိုပုံအောင်ဆုံးဖြတ်လိုက်တာသိကြပါလေအဲ့ဒီကုန်ကမန်နေဂျာကြီးကြီးရောက်ကိုရစီရမှာအားမခံနေတာဒီကေတော့နော်ဘာကြီးလို့ရောဒီမှာဒီတော့ဆိုရဲ့အချင်းကသူရဲ့အရေးကြီးကိစ္စပေါ်လာလို့ဆိုတာဆီလောင်းလာပြီသူပြောထားတဲ့ဒါနဲ့အဲ့လိုခရီးမကြည့်အောင်မအယမ်းမုန်းနေအထုံးကသူ့ကိုစိတ်ဆိုးပြီးစက်တွေဖြတ်ခဲ့နေရငါစိတ်လင်းနေတဲ့အချိန်ငါ့ရဲ့တောင်းနေပါတကယ်ချင်းကျွန်တော်လည်းတွေ့ပြီသူကတရုတ်ပြည်ကကုမ္ပဏီမှာမန်နေဂျာယာရူရမယ်ဆိုငါလက်တီကိုရောက်လာခဲ့တာဘာပဲဖြစ်ဖြစ်မတော်ဆုံးဖြစ်ချက်ချခဲ့တာ ड़ी မားတွေဖြစ်စီမှန်တွေဖြစ်စီအခုဒီကိုရောက်လာခဲ့ပြီအေးရှစ်ဆက်တယောက်ကိုတယောက်တကယ်ညီကိုမမရင်းလို့သဘောထားပြီးတော့စောင့်ရှောက်အောင်အားလုံးလည်းဘလို့လဲအဲ့တော့လုံးလာလေအရိုးဆွေးတော့ကြောက်ဆိုရင်လည်း quality ပြင်မဲ့ပို့ပြီအတီးဆိုရင်အကောင်းလာမဲ့ပို့ပြီလားအခုကိစ္စလည်းစစ်ချသမားအစ်စ်တွေပဲပို့ပြီးလိုက်ပါဒီတော့မစစ်နဲ့တော့ okay ပါဗျာ okay ဆိုဒါရောဂျိုင်းဂျိုင်းဟုတ်ကဲ့ဒါတော့ပေါ့ဒါဟာတော့ဘာမူလာတရားတော့ကြည့်နေတာဒါမျိုးစီစဉ်ပြီးလားဟုတ်ကဲ့你好你你你看
Thank you.
တော့ရမှာဆက်ချက်ဒီနေ့ဒီလိုတော့ခဲ့ကွာငါကပြင်းပြီးဒီပိုင်ရောလာတယ်ကျောင်းသားကျောင်းသားတစ်ဆိုရင်တော့မတို့ကားလိုက်ရဲ့အဲ့ဒါကတော့လူလိုနားလျောင်ပြောတယ်ပါပါမတို့ကလူနားလျောင်ပြောတယ်ကျောင်းသားတစ်ဆိုတာလူသေးကိုပြောတာကားတယ်ဆိုတာမတို့ကျုစုကိုပြောပါလေမင်းတို့ကကြားကြဆူလျောဒီနေ့ဒီမှာငါတို့အာပတ်တန်တောင်းနေလို့ပဲတွေ့တယ်။ဘီယာတောင်းနေလို့တော့ဆာမတွေ့ဘူး။ဒါရော။ဘီယာအရုပ်ကောင်းတာလို့ပြောတာ။ကောင်းတာလို့ငါမပြောပါဘူး။ကောင်းတာလို့မင်းတို့ကစတာ။
ไม่ใช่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 ไ
ကျောက်ကြီးကကျွန်တော်ဒီဆိုင်ဆက်ဝင်နေတာ။ဟမ်ဒါနဲ့မင်းစားတရားမရဘူး။အင်းကျွန်တော်စားတရားဒီမြို့ကနေလမ်းလျှောက်နိုင်လောက်လျှောက်တယ်။အဲ့ဒီမှာကြာရင်ရောက်သွားပြီ။အဲ့ဒီမှာကြောင်းနေတော့ဒီမြို့ရဲ့ဆရာကြီးကဘယ်လိုလဲ။ဒီမှာဆရာကောင်းတွေကတော့မင်းရဲ့ဆရာကျွေးလို့လိုက်တယ်လို့အဲ့လိုပြောရှင်း။ဒီကောင်ကဘာလဲ။အဲ့တော့ကျွန်တော်လည်းမသိဘူး။ဘာလဲလဲ။ဒီကြီးကဘယ်လို။ ကြာအဒါနဲ့မိတ်ဆက်ပေးရအောင်ဒါကျွန်တော်နဲ့လင်းလို့မဲကြီးပဲဟေးငါပြောနေတယ်ကိုရဲ့ခိုင်ကိုရဲ့ရှိနေပြောကျုပ်ကိုငါတပည့်ပြောချိန်တာငါတပည့်မလို့ဘူးကွာဆရာတွေပဲတို့လားအေးပါဒီဘက်ကငါပြောပါမယ်လူတွေကိုအချင်းကိုချွတ်တဲ့အခါမျိုးပေါ့ကွာဟာကိုရဲ့လည်းလောက်နေပြီကွာမနောက်ဘူး นาทีโจละกวนได้ยังนาอาชีพก็ชุบแต่กองอยู่กว่ายุ่งมาเลยเปียยุ่งมาเลยนั่นแหละกวยล่ะดุริยะเจ๋งเปลี่ยนส่งได้ด้วยชุบฤทธิ์เนี่ยซอกแก่จ้ะไอ้หนูอยู่นี่เกยโบด้วยถ้ามา Black Man ကူတော့လုံနာနေတာနားလားမလုံးဒါတော့ကိုရဲရက်ကမန်းနီထိုင်ကုန်းနေတော့ဟုတ်ဒီမှာကြာကြီးလင်းဆွဲရဲ့မင်းတကာမှာဘိုးလေးရနေဘိုးချုပ်တီလင်းဆွဲရဲ့အလုပ်ကိုတော့သူကစားစားဖို့ခြေနေတကာအဲ့ဒီမင်းအလုပ်လုပ်နေတဲ့အချိန်အေးစိအေးအလုပ်မှာ
မစားစားကြည်တားကောင်ခဏရောက်အားဆိုင်တော့ဖန်းစားတတ်တယ်ပေါ့ဒါတူအလုံးလုံးချင်းဒါလည်းချိန်နေလို့ပဲအဲ့ဒါတော့ရင်းလို့ဆိုတော့ပေါ့ဟောသူရဲတွေကသူ့ဟုတ်တယ်ငါအတွက်ဒီတိုင်းအလုပ်လုပ်မယ်လို့ငါအလုပ်ကိုတည့်ရပဲအားဆိုင်တားကောင်တစ်ခါပြောပြီးตะลาลองแค่ลุยายตะบะเรียกได้ก็ตกเลยเล่นมาชั่วไปปะสันยามเลยสุยตอกเดียวยามาเลยลุกลุกเลยสุยฮะแล้วสุยเนี่ยจะเนี่ยเป็ดที่ชะชอนี่เข้าก่อนอยู่ในปุ๊บถ้าสูงโหยแค่เนี่ยคือ80ตัวรู้อย่างครับครับเนาะเสียถ้าสูงเองง่ายเหวแล้วเนี่ยชี้ไม่รู้อย่างง่ายเหวแล้วเนี่ยအတက်ဆက်ကမှနေတဲ့အပြိုးဆိုရင်အော်တိုနဆပေးရတော့ဟုတ်ပြီအဲ့ဒါဒီနေ့ကဆရာလက်ရှိမင်းကကောင်းပါလိမ့်ရောမတွေ့ပေးဘူးလားဟာဒီနေ့ထိုင်ရဆရာနဲ့တွေ့ပြီမှာတော့အလုပ်ဆင်ပြီကောင်းပါလိမ့်လို့တိုက်တာလုပ်ငါတော့မင်းဆရာနဲ့တွေ့ပြီကောင်းပါလိမ့်ရောကြီးမှာနော်အကြီးစီများကြီးစီကဲလွတ်တော့မှฮัลโหลออกเจอเลยครับเฮ้ยเสียงโดนช่วยหน่อยได้มั้ยครับดูกองผู้เผยอ่ะตัดขาดเนี่ยฉันเบิกเสียงกันครับเอาล่ะโอเคเสียงอ่ะพูดดีกว่าว่าพี่เสียงเนี่ยไม่ใช่ดูฉันก็เจอได้โอ้ฉันว่าเนาะดูกองผู้เผยได้เอาสั่งให้เลยครับไอ้ว่าเนี่ยจะอยู่โบ้ก็สั่นดูเลยเสียอ่ะครับเสียจะเอาเสียเปียสั่นให้ดูครับโอเคเยอะได้ผิดเสียอ่ะผิดเสียนี่โบ้เมสเสจโบ้โพสต์ไปเลยเนาะโอเคป่ะเสียเบิกได้ป่ะเสียโบ้เดี๋ยวจริงๆเดี๋ยวจริงๆเราก็ยอมกันนะเดี๋ยวไป对吧对吧对吧ก็တော့ยอมไม่ยอมนี่สัวกองกองซื้อไม่ยอมอะทีนี้สิมาสิอะหนูเนี่ยผิดป่ะจริงเออสมเลยแม่ปอกๆอยู่เสร็จแล้วหลบๆอ่ะเสร็จเสียไม่รู้ป่าวเปียจนเอาเวรเนี่ยจนเอาพอลามาพี่อ่ะก้าหนูหลบๆอ่ะพอแล้วไอ้สมเลยเบยเบยนี่มีเสร็จแล้วป่าวเออสมเลยลูกก็งาญีเนี่ยปีเลยป่าวฉันก็สกินอยู่แล้วตนชุบเลยอ่ะจ่ายเงินสิสกาเปียโอเคพี่ส่วนเนาะโอเคๆเออส่วนแล้วไม่เป็ดสุยพี่อันนี้เดี๋ยวเราซื้อพ่นไล่จ้ะฉันอลันเสียเลยชุบจ้ะช
ชัวร์อ๋อทุ่งเรามาย้อนลงเสียงดีช่วยอะไรนะรู้ปะดาบอกเลยอ่ะอันเส้นตรงนี้เนาะชัวร์ไว้ย้ายตรงมาบ่แกอันนี้อ่ะแลนเสียเลยดิชัวร์จริงเลยสุดใจลูกขอต่อเลย你怎么把我这种偏心给他们啊？
ကိုရှင်းပြမယ်ကိုဒီလာခဲ့တာတာဝန်ရလာခဲ့တာပါတန်တော်ရဲ့ဒီမှာတန်တော်ရှိနေမယ်ကိုမတီးခဲ့ပါဘူးဒီကိုဘုရုပဲ့လို့တုံနေနေကိုကိုဘုရုကိုဝင်မတီးအောင်လို့ဆက်ဆောင်နေတာကိုကိုရောနော်တကယ်ပါတန်တော်ရဲ့ကိုချစ်ကျူကိုကညာမှာမလားတန်တော်ကိုပဲ့လို့ကဲတော့ဘုတွေကိုအကွက်စင်နေတာပါအားလုံးကိုဒီအားလုံးကိုစောင့်ရသွားပါ ကိုတန်းတော့မမုန်းလိုက်ကိုတန်းတော့ဖြစ်တာမဟုတ်မှမဟုတ်တာကတန်းရဲ့စကားပေမဲ့တန်းဝင်ထမ်းဆောင်ရတဲ့အချိန်မှာတန်းတော့ကိုအထင်လွဲခဲ့လမ်းဝဲခဲ့ကိုအနေနဲ့စိတ်မကောင်းဖြစ်ပါလေတော့ဘာတတ်နိုင်မှာလဲတန်းတော့ဟုတ်ပါလေအဲ့တော့ပါခဲ့ပါလေကိုလည်းချစ်ခဲ့ခဲ့ပြီးကိုလည်းပါမတတ်အောင်မစလို့ ဒါလည်းရောချစ်ခဲ့ပြီးတော့ဒါကိုလို့ဆိုတာရောပါတကယ်ချင်းနေကြတဲ့ချစ်တူကတကယ်ပြန်ဆောင်ရမယ်ဆိုတဲ့ဆိုတဲ့ကတည်းကရှိခဲ့တာပဲတန်တာရဲ့ဘုရုပြန်ဆောင်ရတယ်ပချာကြီးဒီအစိုးရကတော်တော်မှာပါတကယ်စကားကြီးကြီးပြောနေလို့ဘုရုရဲ့ဒီကုန်းကိုကိုလို့ချင်းလမ်းခွဲရအောင်ဟဲ့လားခွဲရတယ်လို့ရေလကနေတော့နှုတ်ပါလေကနေ ချစ်တူမိတာတနေ့ပြန်ဆောင်ရမယ်ဆိုတဲ့ဆိုတဲ့ကလည်းရှိခဲ့တာပဲတန်တာရဲ့အခုကိုလို့ပြန်ဆောင်ရပြီပချာရဲ့ဒီဖြစ်စိုးကြီးတွေကလွတ်တော့မှာပါကဲစကားကြီးများပြောနေလို့ဘူးတို့ရဲ့ခြေပြီးကုန်နေမယ်ကိုလို့ချစ်လမ်းခွဲရမှာအဲ့ဒါခွဲရတယ်ပဲလည်းကိုင်းတာတော့နှုတ်ပါလေကဲ ဟုတ်တယ်မရှိပါဘူး။ဟုတ်ကဲ့တော့ဒီနေ့ပါပဲ။ဒီကောင်းကိုခံရတဲ့လူတွေလည်းသာတွေးတယ်။တော်တော်အရင်ပြေပါဗျာ။ဒီနေရာကြောင့်ရုံမေးပါမယ်။ဒီကောင်းကြီးဆရာရဲ့ဟဲ့။ဒီကစကားကိုဆရာကိုချက်ချင်းတောင်းချင်ပါ။ဒါကဘာအတွင်းကိုပတ်စံတယ်။မလောက်ဘူးလေ။နည်းနည်းပါပါ။ကိုကြီးဆက်လုပ်ချပါ။ပြေးသားပါ။
ောက်ကလေးတည်းပြောထားတဲ့အတိုင်းလူ900စာဝင်ကြီးကျန်သားတော့စည်ရန်ပေါ့ဗျာတရုတ်ပြည်ထဲကိုရောက်တာနဲ့အားလုံးအကြည့်ချင်းပဲဟာဟာအာရုံချီလို့လှုပ်လှုပ်တာပဲနော်ဘာတွေမလုပ်အောင်ကွာနောက်တစ်ခါမင်းနိုင်ပြီးဖြစ်ဖို့ဆိုโอเคนะจุกอ่ะแหละมีจังซีดีแท็กอยู่ได้อ่ะมั้ยเออครับอ่ะแล้วโจ๊กจ้าก็ด่าไปดิแกชิชิโอลุชาแล้วได้ครับที่สวัสดีครับWe'll be right back.
อ้าวมันจะมาคุยกับเราเองไหมอาม่ากันจะต้องเลี้ยงไม่ใช่เว้ยเนี่ยย่าไหนกันเอาเราลูกไปโจ้จ้าไปเนี่ยแต่ไหนกันเนี่ยโค้ดไหนกันมาคุยกันเราโจ้จ้าไปเว้ยแม่เนี่ยเราลูกไปลูกเราลุ้นอยู่จงเดียร์เลยเนี่ยไม่ใช่เว้ยโอเคมาคุยกันเราจะทำยังไงต่อตอนนี้เราไปกูมาเล่าเรื่องเดียร์เนี่ยตอนนี้เราไปกูไม่ใส่หนังเลยสิแต่หน้าเราต้องมาไปตามหลังเนี่ยคุยกับพี่ดาวมาแต่ไหน ก็ต้องไปสู้นะแต่นะคุณท้าแกนะสิโรเนี่ยพี่เดียวแต่ด้วยในบางครั้งเลยคุณช่วยแล้วนั่นเรื่องอะไร